Franklin. Kia ma, jenaroh Manhattan Bridge, Manhattan go sebelah dah ni dah ye. Jenaroh Brooklyn baga sema, senapia tu ni. Di dah go pergi lor, senapia ni jalan apa? Senapia tu ni go ni, dah go terlumia. Ye, jangan cibir lor, pergi bintara, pergi ni apa? ตายอย่างก็จะบุมาเปล่ายืนสนับสนุนเลยนะแต่ยังไม่เอาที่แบบนี้สนับสนุนเลยยาที่เราเรียนเนี่ยเราคิดแบบนี้มาเลยเราทำอะไรก็ได้เราเรียนมันยาวอ่ะเราไม่เป็นเราเรียนที่ไหนสนับสนุนเลยอ่ะเราเรียนเยอะเราเรียนมาที่ ท่านจะมาเย่เซมายมาเราเย่เนี่ยเป็นเชื้อสายท่านจะนิจาราบ้างตัวเราท่านจะดูที่เอาก้าแม้จะขาดเลยเขาดีมันจะขาดเลยเยอะอยู่เขาดีปีนี้ครับท่านจะดูที่ฮะเย่ดีสิมาท่านจะเอาสมุนไพรไปจอดันนี้ เออเออจำนวนเนี้ยเลยสองใจนี่ไปทีนี้อาศัยจำนวนนี้ยอมอยู่มั้งเยอะเลยที่นี่มือมือจะเสียมือเลยกูตอนนี้จำนวนนี้จำนวนสักยี่ยมยี่สิบกว่าปีทีนี้อาศัยจำนวนนี้ใครนี่ที่มาอยู่มาเป็นเนี่ยอยู่ตรงนี้เลย ยามถอยอาเมงกูเป็นชาวไร่ที่มาเลยทีนี้จันโรดีอมยูมายามถอยอาเมงไม่ใช่หรอวะสำหรับดูชนะพิจารณาดูเนี่ยตาฟิวอาเมงกูยูไซซามลิวเวเน่สำหรับพิจารณาว่าดูส่วนจันโรดีอมยูเย่สำหรับเจย์ยากูนายทูบุสักแค่ไม่เป็นดูว่าเราเลยกันยา Black Lives Matter. You made a boy. That is a he party. So we are not yet also the Jarama.
ဒီနေရာဆိုရင်ကျွန်တော်တို့ဒီရောပြတော်ဝင်နာမထွက်ရကာဖီအမေကိုယူသိမ်းလိုက်ပြီးဖြစ်တဲ့အတွက်ကျွန်တော်တို့ကာဖီဦးအမေကာဖီဦးနာမထွက်ရဥပဒေနာမထွက်ရအမေတက်ပြန်တော့ပါဘူးဒီရောမျိုးအားဒီနေ့ကျွန်တော်တို့ဒီရောမျိုးချိန်ဘယ်နှပိုင်းပါလဲဒီရဲ့ Facebook ဆက်ကနေဒီရဲ့ဒီဘူးစာမျက်နှာလေးတစ်ချက်ပြညာလိုက်ပါလေဒီဟာစာပြမရှိတော့ပါဘူးဆိုပြီးတော့ဘာဖြစ်လို့လဲဆိုတော့ဒီရပိုင်းလေးပြမှာပြလို့တဲ့စနာပြပွဲလေးဟာငင်းငင်းချက်ချက်နဲ့ဘာမှတိကျမရှိပဲနဲ့ကျင်းပါခဲ့တဲ့အတွက်ကာဖီအမိန်ကမလိုတော့ပဲနဲ့ကာဖီအမိန်ကိုရုပ်သိမ်းလိုက်တာလို့ကျွန်တော်တို့ရောညိုတော်ဝန်ကသူရဲ့ Facebook စာမျက်နှာသူရဲ့ Twitter စာမျက်နှာတွေအားနေပြီးတော့ကိုခနာပြသူတွေကြားတဲ့အတင်းတူဝင်တဲ့ဟာကိုတယောက်ကနေပြီးတော့အရှိကဖိတ်ထားပါတယ်။ဒီနေ့သူပူပေါင်းပြီးတော့ချို့လဲ။အရောက်ပြီးတော့ရေကားကိုဖိတ်ပြနေတာတွေ့ရပါတယ်။ရေကားတချို့ဟာခနာပြသူတွေကိုကြော်လွားပြီးတော့အရှိကိုသွားခြင်းနဲ့အနေထားမှာခနာပြသူတွေကရဲ့ကားရဲ့အရှိမဖိတ်ပြထားတာတွေ့ရတာပနာပြသူတွေရဲတွေကိုတားဆီးတာတွေ့ရပါတယ်ရဲကစီး20လောက်နောက်မှာပါလာပါတယ်သူချေတီရဲကိုရဲကတွေကိုပြေးသွားပေးမပြူသေးပါဘူးသနာပြသူတို့ကရဲကတွေကိုပြေးပြေးထားတာတွေ့ရပါတယ်ရဲကလည်းကားပေါ်ကနေပြီးတော့လော့စပီကာနဲ့ပြောတာသူရဲ့ချက်ပေးတဲ့ဖွင့်တာတွေကိုပြလုပ်နေပါတယ်ကားလမ်းပေါ်မှာကားတွေကိုပြသွားဖို့လုပ်နေဆိုပြီးတော့ကြိုကြနေပါတယ်ဆန္ဒပြသူဒီကနေ့ရှေ့ဘက်ကိုဆက်ပြီးတော့ခြေတက်နေရကျွန်တော်တို့တွေ့ရပါတယ်။သူကတော့ဆန္ဒပြသူတွေကအဖြစ်ဖြစ်နေဒီဘက်လမ်းကိုရှောက်လာပြီးတော့ရဲကားကိုပြေးသွားနေတဲ့အနေထားပနာပြသူအချို့နဲ့ထိတိုက်တွေ့နေတဲ့အနေထားပါခင်ဗျာ
ဒီကနေ့ဒီနေ့ကတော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 ့ဒီနေ
ူပေးစီရတဲ့လူလေးရောကျွန်တော်တွေ့ရတဲ့နောက်ကလူပြူလူငယ်လေးတွေဖြစ်ပါတယ်အခံပြီးတော့ဖိစီနေတာကြည့်ရအောင်နော်ဟောပါပြီဒီနေသားကိုထားခဲ့ပြီးတော့အစီအစဏ်ပြသူမှုရှိတော့ကျွန်တော်ထိုင်လိုက်ပါဦးမယ好嘛爺家裡到了廟裡面呢赤壁裡吹逼了爹我到了弄裡面發起地方嘞然後謝啊三八票都歐斯內了我不能老是滅氣徹到了အပြာတို့နောက်အောက်ဆူရီနောက်ကိုကျွန်တော်လိုက်ကြည့်လိုက်ပါဦးမယ်ရဲကားကတင်းတိုးဝင်တဲ့အပေါ်မှာဆန္ဒပြသူတချို့ကရဲကားတွေကိုဝင်တော့ပြင်ပေးမယ်နဲ့လမ်းကိုပြင်ပြထားတဲ့နေသားကိုတွေ့မြင်ခဲ့ရတာပါခင်ဗျာဒီမှာဆန္ဒပြသူတွေဟာဘရုတ်လင်ဘတ်ချန်ကနေပြီးတော့ကျွန်တော်မန်ဟတန်ဘတ်ချန်ကိုသွားလမ်းပေါ်ကနေပြီးတော့ခြေတက်ပြီးတော့နိုင်ချောက်တွေတွေ့ရပါတယ်ဒါကျွန်တော်တို့မန်ဟတန်နဲ့ဘရုတ်လင်ကိုဖြစ်ဆက်ထားတဲ့မန်ဟတ္တန်တသားရဲ့ဒီသွားလမ်းနေရာဖြစ်ပါတယ ရတဲ့ရေခွင်းကတော့ကျွန်တော်တို့ Brooklyn တရားအတက်ကိုရေကားရောထောင်ကားရောဖိတ်ထားတဲ့နေသားကိုမြင်ရတာပါဟုတ်ပါပြီကျွန်တော်ဒီဆန္ဒပြပွဲကြီးတက်သူတွေကသူမဟာတန်တရားရဲ့လူသွားလမ်းပေါ်ကနေပြီးတော့မဟာတန်ဘက်ကိုဆက်လက်ပြီးတော့ကြီးတက်နေရတွေ့ရပါတယ်ဟုတ်ကူဒီစီမာအတွက်ဒါရိုက်ချုပ်ရင်းဘူးကိုဒီရောပြောနေပြီးတော့ကျွန်တော်အောင်ဘိုးဝင်းကနေပြီးတော့ပြဆက်ပေးနေတာပါကျွန်တော်အခုဒါရိုက်ချုပ်ရင်းဘူးကိုခဏရက်တက်ပါမယ်ချူချာမှုတွေရှိရင်ကျွန်တော်ထပ်လက်ပြီးတော့ဆက်လက်ပြီးတော့ထုတ်လင်းပေးပါဦးခင်ဗျာကြည့်ရှုကြသူဒီစီမာပရိသတ်အပေါင်းကိုကျေးဇူးတင်ပါတယ်ခင်ဗျာThank you.